တော့ leader season ကနေပြီးတော့မှပြန်လဲကြိုဆိုပါရစေ။အဲ့တော့ဒီနေ့ program မှာဖြိုးနဲ့တူတူအတွေးခေါ်တွေကိုဆွေးနွေးပေးမဲ့သူကတော့အားလုံးပဲဖြိုးကိုဒီ program စတဲ့ကနေပြီးတော့မှအမြဲတမ်းပဲမမကိုခေါ်ပေးပါမမကိုခေါ်ပေးတာခေါ်ပေးပါဆိုပြီးတော့မှပေါ့နော်ခောက်ခောက်ခါခါတောင်းဆိုတယ်ဖြိုးကိုရိုင်းကလည်းဒီ program ကိုစတဲ့အချိန်မှာโอเคဒီမအိုတော့ခေါ်မအိုစူးစမ်းပဲဆိုပြီးတော့မှပေါ့နော်အမြဲတမ်းပဲတွေးနဲ့အခုတော့ဖြိုးတို့ရဲ့ဒီ program မှာမမဖြူဖြူကြော်သိန်းကို ဖိတ်ပြီးတော့မှာဖြိုးနဲ့တူတူဆွေးနွေးဖို့ရှာလုံနိုင်ခဲ့ပါပြီအဲ့တော့အမရဲ့မင်္ဂလာပါမင်္ဂလာပါဖြိုးရေပရိသတ်အောင်လေးမင်္ဂလာပါရှင်ဖြူဖြူကလည်းရန်ကျေးဇူးတင်ပါတယ်အခုဒါဖြိုးရဲ့သော့ပီတာပရိုဂရမ်မှာပါဝင်တာဖိတ်တာကိုလည်းအမရန်ပြောပါတယ်အခုယူပါတယ်ရှင် အခုစတေးအထုံးအချိန်ကတော့အမဘရိတ်လေးတစ်ခုရတယ်လို့စိတ်ထဲမှာပိုစတစ်သင်ကင်းနဲ့ခံယူထားတယ်။ဟုတ်ကဲ့ဒီအချိန်မှာဘာလို့ဖြစ်လဲဆိုလို့ရှင်တချင်းနေရေးဖြစ်တယ်။အခုဆိုလို့ရှင်တခွေးစားနီးပါးလောက်အစဉ်အသင့်ဖြစ်နေပြီ။ဝါးဟုတ်မှာအဲ့ဒီအတွက်ကိုအမရန်ကြော်တယ်။ဟုတ်တခွေးအဲ့ဒါလေးကိုအမအမရဲ့ talent အသစ်တစ်ခုထွက်လာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုအမရန်ပြောတယ်။အဲ့တော့ပြီးတော့တချင်းနေများကြီးနားထောင်ဖြစ်တယ်။နောက်တချင်းကြီးတာဖြစ်တဲ့ကြောင့်လို့အတီးလေးရေလည်းလျှောက်စမ်းပြီးတော့ဂက်တပီယန်နိုပြင်ပြီးတီးဖို့အတွက်ခွင့်ရေးချိန်တွေလည်းရသွားတယ်ပေါ့နော်အချိန်လေးရတယ်။အဲဒါမဲ့လောလောဆယ်တော့အခုလက်နက်နဲ့နာနေတဲ့အတွက်ကြောင့်ခဏအတီးရထားရတယ်။အုံးဘာလေးလုတ်ဖြစ်လဲဆိုလို့
နိုင်တဲ့အနေအထားကိုရောက်နေပြီနှစ်လနီးပါးလောက်ရှိပြီပေါ့နော်အဲ့ဒါကိုလည်းကိုကိုကိုအရန်ကျေနပ်မိတယ်ဘာလို့လဲဆိုတော့ဒါဟို physical or mental or well being အတွက်ကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးလည်းခံစားရတယ်နောက်တစ်ခုကကျတော့မုတ်ဖုတ်တင်ဖြစ်တယ်ရုပ်ရှင်တွေကြည့်ဖြစ်တယ်စာရေးဖတ်ဖြစ်တယ်နောက်ပြီးတော့အဲ့လိုတချင်းရတာနဲ့ပတ်သက်တဲ့ program လေးတစ်ခုကိုလည်း online course လေးတစ်ခုပေါ့နော်မလေ့လာနေရဖတ်နေတယ်ဟုတ်ကဲ့အဲ့ဒါလေးကိုလည်းဖြိုးလေဒီအင်တာဗျူးအတွက်ပေါ့နော်မမညိုနဲ့မမကိုနောက်ကနေပြီးတော့မှအမြဲတမ်း support ပေးနေတယ်မမညိုနဲ့ဖြိုးစကားပြောတဲ့အချိန်မှာသူကပြောတယ်ဟိုပါတယ်မဖြူပါတဲ့ဒီ internet ပေါ်ကနေ online ပေါ်ကနေပြီးတော့ပေါ့နော်တချင်းစက်တာနဲ့ပတ်သက်ပြီးတော့လေ့လာနေရတဲ့အဲ့နဲ့ဖြိုးတော့မှဟုတ်ပြီးတချင်းတွေကလည်းတဲ့သူတူကရိုင်းရေးတာရေးပြီးသွားပြီဆိုတော့ဟိုအချိန်တိုင်းတွင်းမှာမမအများကြီးလုံးနိုင်တဲ့အရာတခုပေါ့နော်ဒါဘာကြောင့်မလို့လို့ဟိုထင်တယ်အဖြိုးပေါ့နော် concept လေးပေါ့ behind the concept လေးကိုလည်းလောက်ပြောပြပါအောင်ဘာကြောင့်လဲ you have done so many things မှာဟာဟာမဟိုဟာဖြူ thank you တကယ်တော့လေအချိန်တူအတွင်းမှာဟိုအကုန်လုံးကိုဟာချလောက်ဆိုပြီးတော့လုံးလို့ရတာရေလို့မဟုတ်ဘူးတကယ်တမ်းကျတော့အရာအားလုံးကလေသူ့ဟာနဲ့သူနည်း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 ချင်းစီအချိန်ယူပြီးတော့အစပြူးလာခဲ့ရတာဟုတ်ဒါကတော့အခုချိန်မှကျတော့အဲ့လိုလေလူတွေကဘာလို့ထင်သွားလဲဆိုလို့ရှိရင်အခုချိန်ကရုပ်တရက်ကြီးခဏနားလိုက်ရတဲ့ချိန်ဖြစ်တယ်နှစ်လလောက်ချိန်ရသွားတယ်အားသွားတယ်ဆိုတဲ့ချိန်မှာအရင်တော့ကလှုပ်ချင်ရတဲ့မလှုပ်နိုင်တဲ့အရာတွေကိုအကောင့်ထဲပို့ဖို့အတွက်အခွင့်အရေးချိန်တွေရသွားတယ်အဲ့အတွက်ကြောင့်အခုချိန်မှာကောက်ထလှုပ်လိုက်တဲ့ဟာလို့လူတွေကထင်တတ်ကြတာတကယ်တမ်းကျတော့ဟိုအနုပညာပါရမီဆိုတာကျတော့အနုပညာသမားတွေမှာငွေရေရှိရင်းစွဲတစ်မျိုးစင်းစီပါလာခဲ့ပြီးသားရှိတယ်အဲ့တော့ဂီတသမားတွေဆိုလို့ရှိရင်ဒီလိုပဲပေါ့နော်တချင်းဆိုနေတဲ့သူတွေပြင်မဲ့လေအာဒီ music အတန်းနေသားမှာအကျင်လည်ပြီးတော့ဟိုဒီလှုပ်ရှားပြီးတော့ကိုဒီအလုပ်ကိုလှုပ်လာတဲ့ခါကျတော့နှစ်ပေါင်းများစွာလှုပ်လာတဲ့ခါကျတော့ဟိုကိုယ့်ရဲ့ talent က main talent ကတချင်းဆိုတာဆိုပြင်မဲ့လေဒီ music to baroness ဆိုတာစိတ်ထဲမှာရင်းနှီးနေတယ်အမြဲတမ်းရှိနေတယ်ပေါ့နော်ဒီတန်စင်လေးတွေဆိုတာပေါ့လေဒါပေမဲ့ကိုယ့်ရဲ့ main အလုပ်ကအဆိုတော်ဖြစ်တဲ့အခါမှာဟိုမအားတဲ့အချိန်တွေမှာကျတော့ကျန်တဲ့အပိုင်းတွေကိုတို့ထိတွေ့နိုင်စွမ်းအချိန်ပေးနိုင်စွမ်းမရှိဘူးဒါပေမဲ့အခုလိုမျိုးရုပ်တရက်အားသွားတဲ့အချိန်ကြတော့ဟိုကိုယ်ဆန်းသက်ကြည့်ချင်တဲ့ဟာလေးတွေကိုယ်အတွေးထဲမှာစိတ်ကူးထဲမှာရှိနေတဲ့အရာလေးတွေတန်ဆင်လေးတွေဒါလေးတွေကိုပုံဖော်ဖို့ခြာရေးဖို့စကားလုံးလေးတွေဖြစ်ဖန်ဆင်းဖို့ဆိုတဲ့ဟာမျိုးလေးကအချိန်ရလာရင်အုံနောက်ကဘာပဲပြောတခြားနေ့စဉ်နေ့တစ်တူပါလုပ်နေရတဲ့ဒီ routine နေချားထဲမှာပိတ်ပြီးတော့ညက်ပြီးတော့ပင်ပန်းနေတာမဟုတ်တော့ဘူးရုပ်တရက်အားသွားတဲ့အချိန်မှာ relax လည်းဖြစ်သွားတယ်အဲ့ဒီအချိန်မှာအသက်လုံးဖို့အတွက်ကိုခေါင်းရောစိတ်ကွာရှာတယ်။အဲ့ဒီအချိန်မှာအဲ့လို fresh ဖြစ်နေသေးတဲ့parts တွေပေါ့နော်။အဲ့ဒီဟာတွေကထွက်လာတာ။အဲ့ဒါတွေကိုပြုစုပြောင်းထောင်လိုက်တဲ့ခါကျလို့ရှိရင်လူကဟို negative တွေ depressive တွေကနေလဲထွက်နိုင်သွားတယ်။
ဟုတ်ကဲ့ကိုအသက်လုံနိုင်သွားတယ်ကိုအသက်တစ်ခုကိုလာန်လုပ်တာနဲ့အမျှဘာဖြစ်လာလဲဆိုလို့ရှိရင်အုံနောက်ကလည်း refresh ဖြစ်တယ်လူကလည်း relax ဖို့ဖြစ်တယ်creativity လည်းတက်တယ်ကိုအသက်တွေလာန်လုပ်နိုင်နေဆိုတာကိုဟိုတိသွားတဲ့ခါကျလို့ရှိရင်လူကပိုပြီး positive energy ရတဲ့ထွက်လာတယ်ဆိုတော့အဲ့ဒါကဟိုစိတ်ကူထုံးတွက်လဲကောင်းတယ်လို့ပြောရမြင်တယ်လေ So you have so much energy, Bono. Programming ပေါ့ เนาะအဖြိုးကပရိုဂရမ်မင်းကွန်ပျူတာပရိုဂရမ်မင်းလာဝင်ကြတဲ့ပလန်ချတာလားအဲ့တော့အဲ့ဒါကိုစမယ်ဟုတ်ကောင်းလိုက်တာဖြိုးโอเคပါလောက်လောက်လောက်အားပေးရအားပေးတယ်โอเคကျေးဇူးများတင်တယ်အဲ့တော့နောက်ထပ်ပေါ့เนาะဖြိုးဆွေးနွေးကျင်တာလေးကဘာလဲဆိုတော့ငမဟိုလေလူအများစုကဒီအပြင်းမှာဆိုရင်စိတ်မာတယ်စိတ်ထန်တယ်ပေါ့เนาะအဲ့လိုမျိုး Public perception and in a shita, you know, the way Meg can enter up your grand lemma, down deep way, my body, a pure to do song, get booted. So you are very funny and also you are very friendly, bono. A yanky came in there, had I it, I mean, lonely, I know, mamma, when you are a bureau, a bono, pure to cancel emotion, a kid and do, and Luria do, say my okay, jar. I know, Dima, public perception at town of pure sunny, Genevano, mamma. ဟုတ်ရပါတယ်ပြုမလည်းဆွေးနွေးကြပါတယ်အဲ့ဒီကြောင်းဟုတ်ကဲ့လူတွေကပေါ့နော်အများအားဖြင့်ဒီအပြင်းအထန်တွေပြီးတော့တွေ့ရတဲ့အချိန်မှာလူတယောက်ရဲ့personality ကိုပေါ့နော်ဒီတိုင်းပဲကျွန်တော်တို့အကုန်လုံးကအပေါ်ယံကြည့်ပြီးတော့မှတတ်မှတ်ချက်တစ်ခုပြုလိုက်တယ်ဒါပေမဲ့တကယ်လူတယောက်ရဲ့အဲ့ပုံစံဖြစ်ချင်မှဖြစ်မှာမဟုတ်ရဲ့အဲ့ကြတော့မမတို့လူပညာရှင်တယောက်အနေနဲ့ဒါတွေဘယ်လိ
လဲ public ရဲ့အဖြစ်လို့လဲပြောလို့မရအောင်ပေါ့နော်ဘာဖြစ်လဲဆိုတော့အကြောင်းချက်တွေအများကြီးရှိတာပေါ့အမရဲ့ကိစ္စမှာကြတော့ဟိုအ ਨੇ ဆုံးအချက်နှစ်ချက်ပေါ့နော်အမဥပမာပေးစင်တာရှိတယ်ပထမတစ်ချက်ကဘာလဲဆိုလို့ရှိရင်ဟိုအရင်ဆုံးအရင်ခေတ်ခါအချိန်တွေတော့အမရဲ့အနုပညာတတန်းအခုလာမဲ့ August ဆိုလို့ရှိရင်အမ18နှစ်ပြည့်မယ်ဆိုတော့အမစဖြစ်လာတဲ့အချိန်တုန်းကဆိုလို့ရှိရင်အခုဒီဘက်ခင်မလိုမျိုးအခုလိုမျိုးအမတို့ဒီလို interview တွေလုပ်နေတယ်လို့မျိုး social media တွေရှိမရှိဘူးခင်မစားသေးဘူးအားမကောင်းသေးဘူးအဲ့တော့တလတလဟို printed media က interview ဆိုတာပဲဖတ်ပြီးတော့ဟို public ကပရိသတ်ကပြည်သူလူထုကသူတို့အားပေးတဲ့ချစ်ခင်နဲ့အနုပညာရှင်ကိုသူတို့ကခန့်မှန်းရတာ analyze လုပ်ရတာအဲ့ဒီ interview တွေဖတ်ပြီးတော့ပဲအဲ့ဒီတလတလပါလာတဲ့ဓာတ်ပုံတွေကိုကြည့်ပြီးတော့ပဲဟိုသိရတာပေါ့နော်အဲ့ဒီမှာဖြေထားတဲ့ဟာကိုပဲကြည့်ပြီးတော့သိရတာအဲ့တော့အဲ့လို interview တွေဆိုတာလည်းတလတစ်ခါမှထွက်တာရှိတယ်အုတ်တိုင်းမှာလည်းလာတိုင်းပါခြင်းမှလည်းပါမယ်အဲ့လားတစ်ခုရှိရပေါ့နော်နောက်တစ်ခုကဘာရှိလဲဆိုရင်journal စီပေါ့အပတ်စဉ်ထွက်တဲ့ journal စီဖြစ်အောင်မလားအဲ့လိုဆိုရင်လည်းတစ်ပတ်မှတစ်ခါပဲတွေ့ရတာဆိုတော့နောက်တစ်ခုကဘာရှိလဲဆိုလို့ရှိရင်အဲ့ဒီ media ကကိုယ့်ကိုပုံဖော်ထားတဲ့အတိုင်းပဲပရိသတ်ကသိရတယ်နောက်တစ်ခုကကျတော့ဒီ interview တွေမှာမေးတဲ့ topic ပေါ်မူတည်ပြီးတော့ကိုယ်ဖြေရတဲ့အကန့်အသတ်ပေါ်မူတည်ပြီးတော့ပဲကိုယ့်ရဲ့တချို့သောဟိုအပိုင်းတွေကိုပရိသတ်ကသိခွင့်ရတယ်အကုန်လုံးကိုတီးခွင့်ရတာမျိုးမဟုတ်ဘူးအဲ့တော့အဲ့ဒါတပိုင်းပေါ့နော်ဒါပေမဲ့အခုလိုမျိုး social media အားကောင်းလာတဲ့အချိန်ကျတော့ကိုယ့်ရဲ့ဟို official facebook page ကိုလည်းကိုယ်တိုင်ဖွင့်ပြီးတော့ကိုယ့်ရဲ့နေစဉ်နေတူပါကိုဟာဘယ်သူဆိုတဲ့ဟာကိုဟိုဘယ်အကူအညီမှမပါဘဲနဲ့ပြည်သက်ကိုတိုက်ရိုက်ဆက်သွယ်ပြီးတော့ပြောပြခွင့်ရှိလာတယ်အဲ့တော့ interview တွေမှာဆိုလို့ရှင်လည်းအဲ့လိုပဲလက်နဲ့ရေးဖြေရတဲ့ interview တွေမဟုတ်တော့ဘဲနဲ့အခုလိုမျိုးဖြိုးနဲ့လိုမျိုး one on one တခါတည်း direct live ဆိုတဲ့ interview တွေလုပ်လို့ရလာတဲ့အခါမှာဟိုလူရဲ့ facebook facial expression ကိုဖတ်ပြီးတော့တော်လကောင်သူပြောတဲ့အပြောကိုကြည့်ပြီးတော့တော်လကောင်လူတစ်ယောက်က screen ကိုတင်လိုက်လို့ရှိရင်ဘာလဲဆိုတော့တန်ပေါ်တယ်လေသူရဲ့ personality သူရဲ့ blue ဆိုတဲ့ဟာမျိုးအကုန်ဖတ်လို့ရတယ်ကွာဆိုတဲ့ခါကျတော့သူဘာလဲအစ်စ်လဲဆိုတာကိုသိဖို့အတွက်ခမန်းဖို့အတွက်ကပို့ပြီးတော့နှီးစပ်လာတယ်ဆိုတော့အဲ့မှာရင်အရင်တော့ကသူတို့ထင်ဘူးတဲ့သိဘူးတဲ့ဖြူဖြူကျော်သိန်းနဲ့တကယ်ဖြူဖြူကျော်သိန်းကဘလို့လဲဆိုတာကွာပါလားဆိုတာကိုပြိသက်တွေကတိလာရတယ်ပေါ့နော်နောက်တစ်ချို့ဆိုလို့ရှင်လည်းဖြူဘာကြုံဘူးသေးလဲဆိုတဲ့ခါကျတော့ဒီ stage show ပွဲတွေ TV screen ပေါ်မှာတွေ့ဘူးတဲ့ဖြူဖြူကျော်သိန်းပေါ့အာဒီအင်ဂျီဝစ်စားဒီ fashionable ဖြစ်တာကြီးတွေဝစ်ပြီးတော့ cinema performance တွေနဲ့ဖြောပြတဲ့ဖြူဖြူကျော်သိန်းဆိုတာကြီးကအရက်6ပြီလောက်ရှိပြီးတော့အားကောင်းမောင်းတန်ထောင်းထောင်းထွားထွား
真真真真，没那一点要去买路钱咋了？不嘞，那边路边被吃掉大把嘞，所以那里可以的多啊，所以看咋了先？皮皮要到嘞看咋？哎呀，啊我咋了个？嘿，皮皮做的是啥路？滴滴哩啦，不咯？所以讲，你那路牛，啊我本来初三去咋样了？牛，哥哥来，你那对呀嘞？他们表哥讲呐，哦，那个TV嘛，面谈话，都是古人嘛，天台话，都没有他们，阿爹嘛。 ตัวที่เขาดูยาเรียกมาดูเรื่องpersonalityเลยโอเลยตัวผู้พิโรชิตเลยตัวผู้จ่ายสวยผู้พิโรว่าอะไรปอนะอะไรตะคุบปอนะนั่นไม่เนี่ยจะกับอะไรสวยเอริพับลิกเย่perceptionโก้ชิสิบูดเดต้าฟีดาบดูเลสเรื่องของมันเลยมุดดีเลยซีโอเคโอเคซึ่งเราคุณน่าจะดูอะไรมาสูรุษเช่นมีเดียปงพอตัวลูกชิตเลยสุราตะคุชิโลนั่นคือมิดเดิลแมนสุราชิดีเลยพี่เอริปงพอเป็นเดดีเดตเอาฟีดลูกเด ลูรีเนี่ยสิ่งที่มาเก่งเนี่ยมาprefund feeding process รัชชีเลย data feeders รัชชีเลยไอ้ตัวโอ้คนเนี่ยเล่าเล่าพูดเรื่องดูเรื่องมา professional สันเนี่ยดูละ professional มาสันเนี่ยดูละกูบอกมันน่ารู้เรื่องดูละกูบอกเก่งเนี่ยดูละมาเก่งเนี่ยดูละกูบอกเจ้าชายเจ้าเนี่ยดูละพวกเขาเว็บหลังเบียงเจ้าเนี่ยดูอยู่ละเก่งเนี่ยดูอยู่ละไอ้บอกมามูทีวีรอเลยตัวเราพิจารณาพิจารณาได้เลย เอาจริงไหมชิดเดียวดูอะไรก้าวหน้าเดียวตัวลุงเนี่ยดูอะไรโอ้มาก้าวหน้าบ้าหกดาตะคุบเดียวเห็นเดียวชาเลยมาเฮ้ตัวยังจีเจอเลยตัวนั้นเราไม่ลงเนี่ยตัวบลูตีเรามาละกูว่า professional สั้นๆเราเลิกเจอเข้ามาเลยแต่กูจีเจอเลย difficult พิจเจอรู้ว่าอะไรสูบีรับองค์พ่อจะเนี่ยพอไรมาเว้ตัวจะเสียมาเยี่ยมบ่เนาะตีเรามาละเฮ้ไอ้ตัวมีอะไรสิรับบ่การจะลุชเนี่ยไปมาหกบุกูก็มาดูดเสียจีมาจีบ้าเสียจี โอ้ลุงไม่ใช่เสียงนั้นดูที่อะไรพี่นี่ไม่สูรุษเชียงเลยตัวตัวพี่เจ้าหน้ามาหกด่าเรื่องของลุงพี่เจ้าไล่มาเลยเฮ้ยเช่นกาลาร้องว่าส่วนกูรู้มีโซเชียลมีเดียส์ว่าไม่ใช่เลยอามาเก่าเนี่ยเช่นสูรุษปูสูรับพ่อพี่เฮ้ยเดี๋ยวนะลุงเรามาไอ้ไอ้เพอร์ฟอร์มไอเดียเนี่ยไอ้ฟีดลูกทารีดีเจเบสิเรียกมาพับลิกเพอร์เซพชันอะร้องเพี้ยนไหนนะพ่อเออเด็กแก่เรื่องกูเปียโนกูอะไรบ้าสิเลยสูรุษโอ้พี่รู้มีด้านสูว่า
ုပြုထောင်ခံလာရတဲ့ပတ်ဝန်းကျင်က it's quite a ဘယ်လိုပြောရမလဲဆိုတော့လေအမတို့ကလူနည်းစုလောက်ပဲရှိတဲ့ပတ်ဝန်းကျင်လေးတစ်ခုပေါ့နော်ပြောရလို့ရှင်ဆိုတော့ဟိုကိုကဒီအနုပညာလို့လောက်တော့မှပဲလူတွေအများကြီးနဲ့ဆက်ဆံဘူးတာလူတွေအများကြီးရဲ့မျက်စိရှေ့ကိုရောက်လာတာဆိုတော့ကိုရဲ့ society လေးထဲမှာကိုပတ်ဝန်းကျင်လေးထဲမှာကိုပြုစုပြုထောင်ခံရတဲ့ပတ်ဝန်းကျင်လေးထဲမှာတော့ဒီ norm နဲ့ဒီပုံစံနဲ့ဒါအမှန်ပဲဒါမဲ့အပြင်ကဘာကြီးကိုထွက်လိုက်တဲ့ခါမှာကိုကဘလို့ဖြစ်နေလဲဆိုတော့နွားချီရောက်ကလေးကဖားတငယ်လေးကလူလောကကြီးပြင်ကိုထွက်လိုက်တဲ့လိုမျိုးပေါ့နော်အဲ့တော့မှကိုမတူညီတဲ့ဟာတွေအများကြီးကိုမြင်ရတယ်ကိုကလည်းလူတွေကဟဲ့မတူပါလားဆိုပြီးတော့ဖြစ်ကြတဲ့သဘောပေါ့နော်အဲ့ဒီမှာမှဘာတစ်ချက်ထက်ရှိသေးလဲဆိုရင်အဲ့လိုအနုပညာလုပ်ကိုလှုပ်လိုက်ပြန်တဲ့ခါကျတော့လေကိုကငငယ်ရွယ်ရွယ်နဲ့ဟိုဘလို့ခေါ်မလဲ publicity ရသွားတယ်celebrity ဆိုတာဖြစ်လာတဲ့ခါမှာနောက်ထပ်တစ်ချက်ဘာထက်ရှိလဲဆိုတော့လူတွေနဲ့အနာကပ်ပြီးတော့ပေါင်းဖို့သင်ဖို့ခက်တဲ့ entity တခုဖြစ်သွားပြန်ရောအဲ့ဒီခါမှာလူတွေကကိုယ့်အစ်ကိုတိဖို့အတွက်ထပ်ခတ်သွားပြန်ရောဖြိုးသဘောပေါက်တယ်မလားမပြောချင်တာလေလူတွေနဲ့နှီးသွားတဲ့နေရာကိုရောက်သွားပြီမဲ့အမတို့ဒီ celebrity ဆိုတာကိုကြတော့ဟုတ်တယ် celebrity ဆိုတဲ့နေရာကိုဖြစ်ပြန်တဲ့ခါကျတော့လူတွေကဟုတ်တယ်ရင်းရင်းနဲ့အဲ့လိုမျိုးဘယ်လိုပြောရမလဲတာမန်လူတယောက်လိုမျိုးအနားမှာငွေချင်းတယောက်လိုမိသားစုဝင်တယောက်လိုတိဖို့ကြတော့လေအကန့်နေရာအများကြီးရှိပြန်ရောဆိုတော့ဒီ normal ကိုတိဖို့ခက်သွားပြန်ရောဆိုတော့အဲ့မှာ perception စီကလွဲနိုင်တာပေါ့နော်ဟုတ်ကဲ့ဘာလို့လဲဆိုတော့ဖြိုးဟိုဘယ်တော့မြန်မာပြည်မှာလူပညာရှင်တွေအများကြီးတဲမှာပေါ့နော် perception အလွဲခက်ရဇုံတဲမှာမမပါဘူးဖြိုးပြောဘူးလို့ပဲမဟုတ်ဟုတ်တယ်ပေါ့နော်ဟုတ်တယ်ဖြိုးခရိုင်လည်းမဟုတ်ပထမဆုံးတွေ့တဲ့အချိန်ကအဲ့လိုပြောတယ်လေဟုတ်တယ် you are a funny type jolly type ဒါပေမဲ့အော်အမကဟိုစင်ပေါ်မှာအလုပ်လုပ်လို့ရှိရင်လုံးဝ professional sense နဲ့အလုပ်လုပ်တယ်စင်ပေါ်က creature ကတကောင်กว่าကြလားအမတို့ကအစိုးရကလေဟိုဖြိုးချဖို့မှာပေါ့နော်ရုပ်ရှင်တရုပ်ဆောင်တွေကကြာရုပ်ရှင်တကားတကားချင်းစီအတွက် character တွေမွေးရတယ်အမတို့ကကြာတချင်းတစ်ပုတ်တစ်ပုတ်ချင်းစီအတွက် character တွေမွေးရတာအမတချင်း6ပုတ်ဆိုရဲဆိုလို့ရှိရင်အဲ့ဒီ6ပုတ်မှာပါလာတဲ့ character 6ယောက်မတူဘူးအမမှာအပုတ်တရားစုံရှိရဲဆိုလို့ရှိရင်အမအကောင့်တရားစုံမွေးရတာဆိုရကကြတော့အဲ့ဒီအချိန်မှာလို့ professionally စံစံမဲ့အဲ့ဒါကိုလုပ်တယ်ဒါပေမဲ့အမရဲ့ normal life မှာ
အမဒီ friendly type jolly type အဲ့မဲ့အဲ့ဒါကိုသိဖို့အတွက်လူတွေကအနာကပ်ပေါင်းတော့မှသိနိုင်တယ်ပေါ့နော်။နောက်မမညို့ပြောသလိုပဲ I'm very emotional. ဆိုတော့အမနာရေဆိုရင်တိကျတယ်။အီမိုရှင်နယ်ဖြစ်မှလည်းပဲဒီအလုပ်လုပ်လို့ရတာလေဒီအကောင်တွေကိုတကောင်မီတကောင်ထဲလိုက်ထုတ်လိုက်ဝေးလို့ရပြီဆိုလို့ရမှာပေါ့ဒီဇလန်တွေကို။အီမိုရှင်နယ်မဖြစ်ဘဲနဲ့အနုပညာသမားဖြစ်ဖို့ဆိုတာတော့တကယ်တော့တိတ်မလွယ်ဘူးလို့ထင်တာပဲ။ ဟုတ်ကဲ့အဲ့တော့ဟောဒီမှာပြောလိုက်တဲ့အချိန်မှာပေါ့နော်ဖြိုးနှစ်ခုကိုထွက်ပြီးဆွေးနွေးနေတာပေါ့နော်။တစ်ခုကကျတော့ဟိုဖြိုးတို့ ဖြိုးလဲအတွေ့အကြုံတစ်ခုပေါ့เนาะကြားဖို့တယ်ဘာလို့လဲဆိုတော့မမကအတန်အပြည့်ဝမကောင်းဘူးဆိုရင်ဒီပွဲကိုလက်မခံဘူးပေါ့เนาะပြီးရင်မနေ့ပြန်တချင်းစိုးရတော့မယ်ဆိုရင်ဒီနေ့ကလုံးဝစီကံတကျနေတယ်ပေါ့เนาะအိမ်ကလူတွေကရေခဲမှုတွေစားပါဆိုရင်တော့မစားဘူးလုံးဝ ပရော်ဖက်ရှင်နယ်ကြကြအလုပ်လုပ်တယ်ပေါ့နော်အဲ့ဒါကိုဟိုပေါ့ကျွန်တော်တို့အင်ဒัสထရီမှာတစ်ခါလေကြာရင်လက်မခံနိုင်ဘဲနဲ့အမအကိုခဏလိုမျိုးကြီးကျယ်တယ်ဆိုပြီးတော့မှခေါင်းစဉ်ဖြစ်သွားတဲ့ဥစ္စာကိုကြတော့ဖြုတ်တင်တယ်ဒါကအင်ဒัสထရီတစ်ခုလုံးအနေနဲ့ပေါ့နော်မြန်မာပြည်မှာဒီအနုပညာအင်ဒัสထရီမဟုတ်ဘူးတခြားအင်ဒัสထရီတွေမှာလည်းဒီပရော်ဖက်ရှင်နယ်လစ်စင်ကို
ဟုတ်လားဆင်းနေလေးလာထားတာပါဟုတ်တယ်ဟိုဒီမားလေမားရိုစီမှာ professionalism ကိုကျင့်သုံးပြီးတော့professional တယောက်ဖြစ်ရည်တရာ fully professional တယောက်ဖြစ်အောင်လို့ရည်တရာအရန်ကိုခက်တယ် အမြဲတမ်းအထင်လွဲခံရတယ် professional ဆန်ဆန်အလုံးလုပ်တယ်လို့အမြင်မခံရဘူး ကြည့်ကြရဲလူဘာဘွားရဲဆက်ဆက်ရတာခက်တယ်အဲ့လိုမျိုးနာမည်ဆိုအတက်ခံရတတ်တယ်ပေါ့နော်ဆိုတော့ဟိုရက်တီရတာအရန်ခက်ပါတယ်အမဟိုစဝင်လာကလေးကအဲ့လိုမျိုးရက်တီတဲ့အခါမှာအခုအထိဆိုလို့ရှင်လေအခုထိလည်းခက်တော့ခက်ခဲတော့ပေါ့နော်ဒါပေမဲ့အရင်ကတော့ပိုခက်ခဲတာပေါ့ဒါပေမဲ့အခုထိတောင်မှခက်ခဲတဲ့ဟာလေးညားကြီးရှိသေးတယ်ခုနကဖြိုးပြောတဲ့ဥပမာတစ်ခုမှဆိုလို့ရှင်ဟုတ်တယ်အ
ပေါ့နော်ဖြူဖြစ်တော့အသူတို့ကဒီငါးဘုတ်ဆိုရမယ်ဆိုတဲ့ခါမှာကိုအဲ့ဒီအထိတော့ပြီးအောင်ဆိုလိုက်တယ်ပေါ့ဒါပြီးရင်ငါလုံးဝနားရမယ်ဆိုတာသိတယ်အဲ့တော့နောက်ထပ်အလက်ခံရမယ်ပွဲတွေကိုဖြူဖြူကနေပြီးတော့ request လုပ်တယ်ပွဲဖြတ်တယ်စည်ရန်နေပါတယ်ပေးထားတဲ့ဖြူဖြူဆိုလို့ရှိရင်ဖြူဖြူစည်ရန်ပြန်အမ်းတယ်ကဲနှစ်ဆပေးရမယ်ဟာဆိုလို့ရှိရင်လည်းပေးတယ်ပြန်လို့မျိုးပေါ့နော်လုပ်တယ်အော်လက်မခံရသေးတဲ့ပွဲဆိုလို့ရှိရင်လည်းဖြူဖြူကလက်မခံတော့ဘူးဖြူဖြူဘယ်တော့ကြမှာစုမယ်ပေါ့နော်အဲ့တော့တချို့ကြတော့လည်းဘယ်လိုလုပ်လဲဆိုတော့ဟာစည်ရန်နဲ့ပြန်မပေးပါနဲ့လာပါလူပဲလာလိုက်ပါမဖြူလာရင်ရပြီဖြူဖြူကြော်သိမ်းဖြစ်ဖို့ပဲလိုတာဒီလူကိုမြင်လိုက်ရင်ရပြီတချင်းလဲငါးပုတ်ဆိုစရာမလိုဘူးနှစ်ပုတ်ပဲတစ်ပုတ်ပဲရုပ်ပြသွားလိုက်အထွက်တလောက်ပဲဆိုဆိုတော့အဲ့မှာကိုကအရန်အော်ရာကိုစိတ်လည်းမစိုးဘူးတိလာဖြူရဲ့တိလာဒါပေမဲ့လေအော်ရာဘယ်လိုလုံးနိုင်တာလဲဆိုတော့အဲ့လိုဘယ်လိုပြောထွက်တာလဲဆိုတာဖြူဖြူအော်ရာဖြူဖြူထင်တာကတော့ကိုဟာအကောင်းဆုံးအချိန်လေးမှာရှိမနေဘူးဆိုလို့ရှိရင်အဲ့ဒီပတ်စံကိုလည်းဖြူဖြူမယူခြင်းဘူးယူရမှာချက်တယ်အဲ့ဒီအလုတ်ကိုဖြူဖြူဘုမမလုတ်ပေးနိုင်ဘဲနဲ့ငါရဲ့ငါအဆိုတော်ဖြစ်တဲ့အတွက်ကြောင့်အတန်ကောင်းရမယ်အတန်ကောင်းနေရမယ်ကျမ်းမာနေရမယ်တက်နိုင်ဆုံးလည်းကောင်းအောင်ကျမ်းမာအောင်နေရဒါပေမဲ့တခါလေကြလို့ရှိရင်တော့ဖြူရဲတည်တဲ့အတိုင်းကိုဘက်ကမစင်ကျင်လို့မဟုတ်ပေမဲ့တခါလေကြလို့ရှိရင်ကျမ်းမာရေးချင်းဆိုရရုပ်တရက်ဖြစ်သွားနိုင်တယ်ဟုတ်ကဲ့အဲ့တော့ကိုကနေပြီးတော့တောင်းမှန်တော့မဟုတ်ဘူးကျမအတန်လုံးဝကောင်းမနေဘူးပြိတက်ကိုပတ်စံညာပြီးတော့မယူခြင်းဘူးဟို lip sync လုပ်ပြီးတော့လည်းအခွေဖွင့်ပြီးတော့လည်းကျမမစိုးပြနိုင်ဘူးတော်အဲ့လိုလေပြောသေးတာမဟုတ်ဘူးအမလာလိုက်အခွေဖွင့်ထားလိုက်မယ်တော့ကအဲ့လိုမျိုးပေါ့နော်ဆိုတော့လေကိုဖြူအရာအော်ရာဟဲ့ဖြူဖြူမလုံနိုင်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်အထင်လွဲခံရတာတွေရှိတယ်အစည်းယုံထီတောင်အတိုင်ခံရဘူးတဲ့လို့မျိုးပေါ့နော်တိလာနော်ဆိုတော့ကိုကလေအော်ဟိုကျူလေပွဲဖြတ်တယ်တောင်းမှန်တယ်စရံလဲပြန်အမ်းတယ်အဲဒါပေမဲ့ဟိုပေါ့နော်ကိုကိုမျိုးစုံထားအောင်မလာတဲ့အတွက်ကြောင့်မကျေနပ်လို့ဆိုပြီးတော့ဟိုဘလို့ခမလီစေတိုင်ကြားပြီးတော့အဲ့လိုမျိုးတော့အလုတ်ခံရဘူးတဲ့။မမကပြိတက်ကိုဟိုတစ်ခါတော့တောင်ကြီးမှာတော့ဟာဆိုရင်လည်းတတိထားမိရပေါ့နော်။ကိုယ့်ရဲ့ပြိတက်ကိုအရန်လေးစားပြီးတော့မှဟိုချစ်ခင်တဲ့အမှုပညာရှင်တွေမှာပါတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဖြိုးကွာရတဲ့ခုဒီနောက်ပိုင်းမှာ public figure ကဖြစ်လာတဲ့အချိန်မှာကိုယ့်ရဲ့ပြိတက်ကိုတန်ဖိုးထားတဲ့အရာကခဏမမပြောတဲ့ပေါ့နော်။တကယ် passionate ဖြစ်တာတွေကိုလည်းအကုန်ပူပေါင်းရမယ်ပြီးနောက်တစ်ခုကတကယ် long term မှာဟုတ်ကောနာမည်ကြီးလို့ဆိုပြီးတော့မှကိုပြိတက်ကိုလေးစားမှုရော့သွားတယ်ဆိုရင်အဲ့ဒါကလုံးဝအဲ
ဆိုပြနေအောင်ပြီးဒီနေရာမှာတော့အားလုံးပဲကြီးနေတဲ့အထဲမှာလူပညာရှင်မဟုတ်ဘူး public figure မဟုတ်ဘူးဆိုရင်ကိုကအလုံးလုံးနေဆိုရင်ပေါ့နော်ဒါ science ဆိုရင်ကိုရဲ့ဧည့်သည်ပေါ့နော်ဒီလာစားတဲ့သူတွေအဲ့လူတွေကိုအယံတန်ဖိုးထားတတ်တဲ့စိတ်ကအရေးကြီးရဲ့နော်ဟုတ်ပါအမနုပညာနဲ့ပတ်သက်လာရဆိုဒီဘယ်လိုစိတ်ထားလဲပေါ့နော်ဘယ်လောက်ကြီးထိအတိုင်းတာဒီသူတို့အလေးထားလဲအဲ့ဒါလေးဘဝနည်းနည်းလေးပြောပြပါ အဲ့မှာဖြူဘာပြောချင်လဲဆိုတော့ကိုယ့်အနုပညာကို professionally လုပ်တာအပြင်မှာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့အပြန်အလှန်ထားတဲ့လေးစားမှုအဲ့ဒါအရေးကြီးတယ်လို့ထင်တယ်။ဟိုအများအားလို့ပေါ့ဒါဘာရှိတယ်လဲဆိုလို့ရှင်ဖြူဖြူရဲ့ interview တွေကြာလို့ရှင်မဖြစ်ပါဒီဝေဖန်တိုက်ခိုက်မှုတွေဂျားရဲမှာဘယ်လိုရှင်သန်ပြီးရပ်တည်တာလဲဆိုပြီးတော့ဒီအမားတို့ society ကလေ negative ကိုအရန်အားတန်တယ်တိလားအဲ့တော့ negative အပြောတွေကိုပဲဆွဲထုတ်လာပြီးတော့ဒီ interview မှာခြေလှယ်ကြတာများတယ်အခုလိုမျိုးဖြိုးပြောသလိုမျိုးမားရဲ့ပရိသတ်တွေနဲ့မားနဲ့ဂျားရဲကအပြန်လှန်လေးစားမှုဆိုတဲ့ဟာလေးကိုဖော်ထုတ်ပြီးပြောဖို့ထပ်ဆလို့ရှင်ရဲ့ ဟဲ့နေတော့ဒီလောက်ဝေဖန်တိုက်ခိုက်နေတာနေဒါတွေကိုဘယ်လိုဟိုဟာဖြစ်လဲဆိုတာမျိုးနေပဲအဓိကဟိုဇောင်းပေးပြီးသွားစင်ထကြတယ်ပေါ့နော်တကယ်တမ်းကျတော့ဖြိုးရေပြောရလို့ရှိရင်ဟိုအမကအမကိုဝေဖန်တဲ့သူတွေတိုက်ခိုက်တဲ့သူတွေကြောင့်ဒီနေရာမှာရောက်နေတာမှမဟုတ်တာဟုတ်တယ်မလားအမကိုချစ်ခင်အားပေးထောက်ခံတဲ့ဟိုပရိသတ်တွေကအမကိုဝေဖန်နေဆိုတဲ့သူတွေထက်အစာပေါင်းတန်းပေါင်းများစွာပိ
ဟုတ်မမညူပါပဲစိုက်လို့ငါဒီမှာလေးဆိုတာငါစိုက်တယ်ဟဲ့ဒီနားမှာနေဆိုဒါလို့မရဘူးလေဟုတ်တယ်မလားအမကိုအမရဲ့အနုပညာအမရဲ့အတန်းအမရဲ့ဒီဒီ creativity အမရဲ့အစိုးရဖြစ်ခြင်းဒီဒီအမရဲ့တချင်းတွေကိုဟိုအပေးထောက်ခံချစ်ခင်အပေးတဲ့ပြိတ္တပေါ့နော်ဒါကတန်းနဲ့ချီပြီးတော့အစာပေါင်းမြောက်များဆိုပုံများပြီးရှိနေလို့အမဒီနားမှာရှိနေနိုင်တာအဲ့ဒါကြောင့်အမကိုအပေးတဲ့သူဒိုင်းကိုအမတယောက်ချင်းစီတော့မသိချင်မသိမယ်ဒါမဲ့တဦးချင်းစီတိုင်းကိုအမအများရန်လေးစားတယ်စိတ်ထဲမှာထားတယ်ဘာလို့လဲဆိုတော့ပြောရလို့ရှိရင်ဖြူဖြူစပေါ်လာတဲ့အချိန်တုန်းကဆိုလို့ရှိရင်ဖြူရဲ့လွန်ခဲ့တဲ့18နှစ်ဆိုတာဒါအမရရဲ့နိုင်ငံရဲ့အနေထားရရော society ရဲ့အနေထားရအကုန်လုံးကွာရတယ်ဒါအကုန်လုံးဖြတ်တန်းလာမှုတွေတူတယ်အမရရဲ့ရှိတဲ့သူတွေအကုန်လုံးသိကြတယ်နော်ဆိုရဲခါကျတော့အဲ့ဒီဟိုအချိန်တုန်းကဆိုလို့ရှိရင်ဒါဘလို့ပြိသက်တွေတောင်ရှိလဲဆိုအခုအပေးနေစေအပေးနေလက်စာပြိသက်တွေထဲမှာလည်းရှိကြရတယ်ပေါ့နော်ဟိုဖြူဖြူကိုကြိုက်လို့အိမ်နဲ့ရံဖြစ်ပြီးကြိုက်ရတဲ့သူတွေဆိုတာရှိတယ်။ဖြူဖြူအတန်ကိုအိမ်မှာဖွင့်လို့ရှိရင်အိမ်ရလူတွေကနားမခံနိုင်ပါဘူးဒီအတန်ကြီးကိုနားမထောင်နိုင်ပါဘူးခဏခဏဖွင့်နေတာမကြိုက်ပါဘူးလို့ပြောလို့အဲ့ဒီ CD ချက်ကိုအိမ်ကနေယူလာပြီးတော့ကက်ဆက်ထဲကနေထုတ်ပြီးတော့ Walkman လေးကိုဝယ်မဘူးစုပြီးတော့အဲ့ဒီ Walkman လေးနဲ့ကြောင်းသွားကြောင်းပြန်အလုပ်သွားအလုပ်ပြန်စပိန်လေးနဲ့စိုက်ကယ်လေးနဲ့ပုံမှာစီးပြီးတော့ဘတ်စကားပုံမှာစီးပြီးတော့အပြင်မှာပဲဒီ Walkman နဲ့နားထောင်ရတယ်ဘက်ထရီလေးကုန်လို့ရှင်ဆိုင်မှာဘက်ထရီလေးသွားဝယ်ထည့်ပြီးနားထောင်ရတဲ့သူတွေရှိတယ်။ရီးစားနဲ့ရံဖြစ်ပြီးတော့ကွဲခံပြီးတော့ဖြူဖြူကိုထောက်ခံအားပေးကြိုက်ရတဲ့သူတွေရှိတယ်။မိဘနဲ့ရံဖြစ်ပြီးကြိုက်ရတဲ့သူတွေရှိတယ်။မောင်နှမတငယ်ချင်းချင်းချင်းရံဖြစ်ပြီးတော့ကြိုက်ရတဲ့သူတွေရှိတယ်။ဘလို့ပဲဖြစ်ဖြစ်ငါတို့ကတော့ကြိုက်မှာပဲဆိုပြီးတော့ဖြူကျော်သိမ်းမှာဖြူကျော်သိမ်းမဲဆိုပြီးတော့အဲ့လိုမျိုးအားလုံးနဲ့ရင်ဆိုင်ပြီးတော့တိုက်ခိုက်ပြီးတော့ရွေးချယ်ပြီးတော့ကြိုက်လာတဲ့ပရိသတ်တွေတန်ပေါင်းများစွာရှိတယ်။ Avant-garde ဆိုတဲ့ဥစ္စာကိုoh wholeheartedly embrace လို့ပြီးတော့ဒီအရင် conservative ဖြစ်ပါရေဆိုရက်ဝင်းစင်မှာအဲ့လိုအားပေးလာတဲ့ပြည်သက်တွေရှိလို့ဖြစ်ပြီးဒီနေရာမှာနေလို့ရတာဒီနေ့ဒီချိန်ထိအဲ့လိုတချို့ဆိုရင်ဘလို့တောင်ရှိသေးလဲဆိုလို့ရှင်ရဲ့အဲ့လိုမျိုးတွေဟိုတိုက်ခိုက်ရလုံးလို့ဟိုဟိုဘလို့ရှိကြလဲဆိုတော့ဖြူရယ်ဟုတ်တယ် interview စကားလေးတစ်ခုမှတ်မိပါ යි ဟုတ်တယ်ဘာရှိရလဲဆိုတော့ဖြူဖြူမဖြူဖြူကြော်သိန်းကမအလောင်ခံရတာမဟုတ်ဘူးဖြူဖြူကြော်သိန်းကိုအပေးရပြိသက်ပါအလောင်ခံရတာဖြူဖြူကြော်သိန်းမတိုက်ခိုက်ခံရတာမဟုတ်ဘူးဖြူဖြူကြော်သိန်းကိုအပေးရပြိသက်ပါတိုက်ခိုက်ခံရတာအဲ့လိုနေထားရကိုချက်တန်းပြီးတော့ကြိုက်လာတဲ့ပြိသက်တွေရှိတာဖြူဖြူကိုအပေးရပြိသက်တွေတွေမှာလေဟုတ်တချို့ဆိုလို့ရှင်ကြတော့အဲ့လိုမျိုးနေစတူတူပါအဲ့လိုဖြစ်လုံးအားကြည့်တော့အင်းနဲ့လည်းပြဿနာမဖြစ်ခြင်းကြီးစားနဲ့လည်းပြဿနာမဖြစ်ခြင်းအလုပ်ခွင်မှာလည်းအလုပ်ရှင်နဲ့ပြဿနာမဖြစ်ခြင်းတကယ်ချင်းနေလည်းပြဿနာမဖြစ်ခြင်းတဲ့ခါကြတော့မကြိုက်ချင်အောင်စောင်းလိုက်ပြီးတော့တိတ်တိတ်ကလေးနေပြီးတော့အိမ်ကျမှတိတ်တိတ်ပုံကြိုက်ရတဲ့သူတွေလည်းရှိရှာတယ်ဇလန်းနေရာမျိုးစုံရှိတာအိုးမျိုးစုံပဲเนาะအမအဲ့တော့
အဲ့တော့ဖြူဖြူသူတို့ရဲ့ချစ်ခင်အားပေးမှုကိုဖြူဖြူဘလို့မလေးစားပဲနေနိုင်ပါလဲဖြူဖြူအကောင်းဆုံးလုပ်ပေးနိုင်တာဘာလဲဆိုလို့ရှင်ဟိုဖြူဖြူကပြီးတော့နောက်တစ်ခုကလေဟိုဘလို့လူမျိုးလဲဆိုရဲခါကြတော့ကိုလို့ချင်နာရီကိုရှာလို့ပြီးတော့မှလေအပရိတကဟိုအမလုံးနဲ့ဒီအမလုံးနဲ့ပြောလို့ရှင်ဟုတ်ကဲ့ဟုတ်ကဲ့မိမလို့တော့ပါအဲ့လိုမျိုးလောက်တက်တဲ့သူမျိုးလည်းမဟုတ်ဘူးဘာလို့လဲဆိုတော့ဖြူဖြူဒီအရာအားလုံးကိုဟိုညံနဲ့စဉ်းစားတယ်အနုပညာ creativity ကိုကြတော့အုံနောက်เน่ดีနှလုံးသားเนี่ยကိုယ့်ရဲ့ခံစားမှုเนี่ยပေါင်းစပ်ပြီး creative flow ပြီးတော့มาဖြူဖြူအလုပ်လုပ်တယ်အဲ့တော့ဟိုဖြူဖြူဟိုပရိသတ်ကပြီးတဲ့အကြဉျံဆိုတဲ့နေရာမှာလည်းဖြူဖြူခွဲချမ်းစိတ်ဖြာပြီးတော့ဖြူဖြူအမြင်ရန်လက်ခံတယ်အကိုကိုဟိုအားပေးလို့ချက်ချင်းမြတ်တာနဲ့ချူသားဆိုအကြံပြုတဲ့ဟာမျိုးဆိုဖြူဖြူအမြင်ရန်လေးစားတယ်တတဟိုဝေမတိုက်ခိုက်ဖို့အတွက်ပြောနေတဲ့ဟာမျိုးဆိုဖြူဖြူဘာမှကောင်းနေမထည့်ဘူးပြီးတော့တခြားသုံးသပ်ပိုင်းခြားပြီးတော့အကြံပေးတာမျိုးဆိုလို့ရှင်လည်းဖြူဖြူကောင်းနေထည့်ပြီးပြင်စရာရှိရင်ပြင်တယ်ကိုသွားတဲ့လမ်းကြောင်းနဲ့ညီတယ်ဆိုလို့ရှင်ပြင်တယ်ဒါပေမဲ့ဟိုဘယ်လိုခေါ်မလဲဟိုဘယ်လိုပြောရမလဲဒါမကြိုက်ဘူးလို့ပြောတာနဲ့မလုပ်တော့ပါဘူးဆိုရဲဟာမျိုးမဟုတ်ဘူးပြောင်းလိုက်တာမဟုတ်ဘူးသိလားကိုလုံးနေတဲ့ဟာဘာဆိုတာလဲသိအောင်လို့ပြိတ္တကိုပြောတယ်အဲ့တော့အပြင်းအလှန်လေးစားမှုကိုထားရဲကွာဖြူဖြူကိုရဲ့ကိုသွားနေတဲ့လမ်းကြောင်းနဲ့ကိုလုံးနေတဲ့အဲ့လိုကိုရဲ့ဖြစ်တည်မှုကိုလည်းပြိတ္တကလေးစားဖို့လို့တလို့ကိုကလည်းသူတို့ဘက်ကဟိုကိုကိုပေးလာတဲ့လေးစားမှုချစ်ခင်မှုအားပေးမှုကိုကိုလေးစားကြောင်ပြဖို့အတွက်ဖြူဖြူဘယ်နည်းနဲ့ပြလဲဆိုရင်ဟုတ်ကဲ့ဟုတ်ကဲ့သမီးနောက်မလုပ်တော့ပါဘူးဆိုတာမျိုးနဲ့ဖြူဖြူပြတာမဟုတ်ဘူး။ဘာနဲ့ပြလဲဆိုတဲ့အခါကျတော့ခုနလူကြီးကြီးကျယ်တယ်လို့ပြောတဲ့ဟာမျိုးတွေပေါ့နော်။ professionalism နဲ့ဖြူဖြူပြ။အဲ professional ဟို long term ကိုတွေးပြီးတော့အလုပ်လုပ်ခြင်းနဲ့ဖြူဖြူပြတယ်။ဖြူဖြူရဲ့ပရိသတ်အပေါ်လေးစားမှုကိုပြတဲ့ပုံကဟိုနည်းနည်းလေးသူတို့မျှော်လင့်တာနဲ့ကြွားရင်ကြွားနေလိမ့်မယ်။လူပုံမှန်လူအများစုမျှော်လင့်တာနဲ့ကြွားချင်းကြွားနေလိမ့်မယ်ဒါပေမဲ့အဲ့ဒါဖြူဖြူအရန်လေးစားလို့လုပ်တာခုနကပြောသလိုပေါ့ကျွန်မအတန်နာနေလို့ဒီပွဲကိုမစိုးဘူးစရံလဲပြန်အမ်းမယ်ကျွန်မအနောက်ကတချင်းဖွင့်ထားပြီးတော့လဲကျွန်မရက်မပြနိုင်ဘူးဆိုတာကျွန်မပရိသတ်တွေကိုအရန်လေးစားလို့ချစ်လို့သူတို့ရဲ့ချက်ချင်းမြတ်တာကိုတံပိုးထားလို့ ice cream မစားဘူးဆိုတာသူတို့ချစ်လို့သူတို့လေးစားလို့တံပိုးထားလို့အဲ့လိုပြောချင်တာကွာကိုကတော့အခုအရေးအတော်လေးနဲ့ပြောတော့ရည်စရာလို့ဖြစ်နေတာပေါ့နော်တည်ရမလားဟို short term ကိုကြည့်ပြီးတော့အလုံးမလုပ်ဘူးဆိုတာဟို pop pin ထပ်ပေါက်ဝင်ဟာကိုကောက်မလုပ်ဖင်းနဲ့ရရှိအတွက်ကိုပဲစဉ်းစားပြီးတော့ခက်ခက်ခဲခဲတွေပဲရွေးချယ်ပြီးတော့လုပ်တယ်ဆိုတာသူတို့လေးစားလို့သူတို့ချစ်လို့လုပ်တာဟိုလူမျိုးချစ်တဲ့ဥစ္စာကိုမမှန်ကန်ကန်နဲ့လေ express လုပ်တတ်တာလည်းအရင်သဘောကျတယ်မှာဒါကိုလည်းဒီမှာကြည့်နေတဲ့တွေဆိုကိုလူမျိုးကိုတိုးတက်စေချင်တဲ့တွေအများကြီးရှိရပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒါလေးကိုမမှန်ကန်ကန်နဲ့ဘယ်လိုမျိုးဟိုကိုနိုင်ငံကိုဒီတက်ပို့တိုးတက်အောင်ဘယ်လိုလုပ်ကြမလဲအဲ့ဒါလေးကိုလည်းမမဘယ်လိုတွေးထားလဲပေါ့နော်ဒါကြောင့်လဲဆိုအခုဖြူလို့လည်းအကုန်လုံးကအမေစုဆိုလဲပေါ့နော်အခု internet ပေါ်မှာသူကိုယ်တိုင် Facebook တွေသုံးပြီးတော့မှအားလုံးကို educate တွေလုပ်တယ် communication တွေလုပ်နေရဆိုလေမမအဲ့ဘယ်လိုလေးတွေးထားတယ်ဟိုရေးထားမှာဟိုဖြူဖြူကတော့လေအရန်လွယ်တဲ့အကြံဉာဏ်လေးတစ်ခုပဲပေးခြင်းလေဒါဟုတ်တခါလေကြောက်လို့ရှင်လူတွေကအဲ့ဒါဘာမှမဆိုင်ဘူးလို့လည်းထင်စင်ထင်ပါဒါပေမဲ့ပြီးသွားရင်ဖြူဖြူပြောတာလေးကိုဟိုတခြားလေးပြန်ပြီးနှစ်ခုပေါ်လက်တည်းစဉ်းစားကြည့်ပေါ့နော်ဟိုတခြားရှိရှိဝီးဝီးတွေတော့ဖြူဖြူမပြောတော့ဘူးဖြူဖြူဘယ်လိုပြုစုပြုထောင်ခံရတယ်ဖြူဖြူဘာတွေကိုဘယ်လိုဖြတ်သန်းမှုတယ်ဆိုတော့အဲ့ဒါတွေကိုတော့ဖြူဖြူမပြောပြတော့ပါဘူးဒီစိတ်တွေဒီအခြေတွေဒီလိုခံယူချက်တွေကဘလို့ကနေဘွားဘွားနဲ့ဘလို့ဆက်ဖြစ်လာရဲဆိုတာတွေကိုတော့တနည်းကြတော့မှာစာအုပ်ထုတ်ရည်ရဲ့ခါကြတော့မှာဖတ်ကြပါတော့နော်ဒါမဲ့လောလောဆယ်မှာအကြံဉာဏ်လေးတစ်ခုပဲပေးချင်တာဗာလေဆိုတော့အခုတိုင်းပြည်ကိုချစ်တယ်ခုနိုင်ငံဒီမျိုးချစ်စိတ်ရှိတယ်ဆိုရင်ဘာလို့ဖို့ပဲလို့လဲဆိုတော့ကိုရှိနေတဲ့နေရာမှာကိုလုံနေတဲ့အလုပ်ကိုအဲ့ဒါအလုပ်ကလေးကဟိုပြပြတို့ဖြိုးတို့လိုမျိုးဒီ share public figure လို့ဖြစ်ချင်မှဖြစ်မယ်။အောင်မြင်ကြောကြားတဲ့သူတယောက်ဖြစ်ချင်မှလည်းဖြစ်မယ်။ပတ်စံအများကြီးရှိရစီးပွားရေးလုပ်ငန်းရှင်ဟုတ်ချင်မှဟုတ်မယ်။အနီစုလိုမျိုးနိုင်ငံခေါင်းဆောင်လည်းဟုတ်ချင်မှဟုတ်မယ်။ဒါပေမဲ့ကိုရှိနေတဲ့နေရာမှာကိုလုံးနေတဲ့လောက်ကစပွဲတို့လို့ပဲဖြစ်ဖြစ်စိုက်ကားနေတာပဲဖြစ်ဖြစ်ဈေးရောင်းတာပဲဖြစ်ဖြစ်မူလာရန်ចောင်းသူចောင်းသားပဲဖြစ်ဖြစ်တက္ကသိုလ်ចောင်းသူចောင်းသားပဲဖြစ်ဖြစ်ဆရာဆရာမပဲဖြစ်ဖြစ်အတူထွာလုပ်တဲ့သူတွေပဲဖြစ်ဖြစ် run errands ပြီးတဲ့သူပဲဖြစ်ဖြစ် delivery ပို့တဲ့သူပဲဖြစ်ဖြစ်ကင်မရာမန်ပဲဖြစ်ဖြစ်ဆရာဝန်ပဲဖြစ်ဖြစ်ဘာအလုပ်မဆိုနော်ကိုလုံနေတဲ့လောကကိုလုံနေတဲ့အလုပ်ကိုတနေ့တာအတွက်ရိုးသားဖြောင့်မတ်စွာနဲ့စေတနာမှန်စွာနဲ့ကိုတတ်တာတွေအကုန်လုံးထည့်ပြီးအကောင်းဆုံးလုပ်
ကြည့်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 ရများကြီးပြောနေစရာမလိုဘူးအဲ့မှာတက်ဆာရှိစွာလို့ယူတာဖြောင်းမဆွာလို့ကိုယ့်ရဲ့အကောင်းဆုံးကိုထည့်ပြီးတော့လို့အဲ့ဒါကတထောင်တနေရာနေပြီးတော့ရွေးချစ်စိတ်တဲ့ရှိတဲ့နိုင်ငံသားတောင်တယောက်အနေနဲ့ပါဝင်လာပဲအဲ့ဒီကိုလုံးနေတဲ့အလုပ်ကလေးမှာအဲ့ဒီနေ့လေးမှာဘဝရဲ့အဲ့ဒီချိန်ပိုင်းခြားလေးမှာအဲ့ဒါကိုပြပြပြင်းပြင်းလုပ်နိုင်ရဲ့ အဲ့လိုမျိုးလုပ်တဲ့သူတွေအများကြီးစုသွားရင်စုသွားခြင်းအဖြစ်ကိုယ်ကလည်းအလုပ်တိုင်းလုပ်တိုင်းတော့တစ်ခုချင်းတစ်ခုချင်းစီကိုအဲ့လိုလေး bricks လေးတွေလိုပဲလုပ်သွားခြင်းအဖြစ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့တနေ့တာကိုမိသားစုကိုယ့်ပတ်ဝန်းကျင်ကိုလုပ်နေတဲ့အလုပ်လုပ်ငန်းခွင်ရက်ွက်မြို့ရွာနိုင်ငံလူမျိုးကပါအဲ့ဒါအားလုံးကအဲ့ဒီ image တွေကိုတိစောက်သွားလို့ရတယ်အဲ့ဒါတော့အတူတူအကုန်လုံးတိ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 တွေကလည်းငါလုံးနေတဲ့ဟာအရေးမကြီးလို့ငါကတော့ဒါမလုပ်ချင်ဘာမှဖြစ်မှာမဟုတ်ပါဘူးနှံတစ်လုံးနဲ့စီမဖြစ်ပါဘူးမဟုတ်ဘူးအခုမဒီ interview လေးကိုဖြေတယ်မရဲ့စိတ်စေတနာတွေနဲ့ခံယူချက်တွေနဲ့ခံစားချက်တွေနဲ့အကုန်လုံးကိုထည့်ပြီးဒီအချိန်မှာမရဲ့ရှိသမျှအကုန်လုံးကိုမပေးရဖြိုးကိုရောဒါကိုကြည့်နေတဲ့သူတွေအားလုံးကိုပေးရဖြိုးကလည်းဘာလုပ်လဲဆိုရင် မမနဲ့ဒီအင်တာဗျူးတွေကနေပဲအကောင်းဆုံးဖြေရဖို့အတွက်လူတွေအတွက်ပပ်လူတွေအတွက်တန်ဖိုးရှိတဲ့အကြောင်းအရာတွေရောက်ပြီးတော့အကောင်းဆုံးမိခွန်းတွေကိုဖြိုအချိန်ယူပြီးတော့ပြင်ဆင်ပြီးတော့ဒါကိုလုပ်ထားတယ်ဟုတ်တယ်မလားဒါပဲလေဟုတ်တယ်ဟုတ်အဲ့ဒါအရေးကြီးတာအခုဒီမှာဘေးမှာဝင်းရံပြီးလုပ်ပေးနေတယ်မောင်လေးတွေညီမလေးတွေမိထိုးပေးတဲ့သူတွေကအစကင်မရာထောင်ပေးတဲ့သူတွေကအစဒီအင်တာနက်က
ဒါကိုနိုင်ငံကိုကိုလူမျိုးချစ်တာကိုပြရတယ်အတူတူပဲအခုပြောရင်တသေးလေးနဲ့အကြီးကြီးနဲ့ကိုနှစ်ခုမဆိုင်နိုင်ဘူးပြောနေတယ်လို့ထင်မိမယ်ဒါပေမဲ့ဒါပြီးသွားတဲ့ခါကျလို့ရှင်ညကျလို့ရှင်အေးစစ်စစ်ပေါ့ဒီအင်တာဗျူးလေးပြီးသွားတာကြည့်ပြီးသွားတဲ့ခါကျလို့ရှင်နောက်ခုပေါ်လက်တင်ပြီးတော့စဉ်းစားကြည့်လိုက်အဲဆိုအဖြေကတော့တော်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 နဲ့စီးပြီးတော့ထွက်လာနေတယ်ဒီသတ်လီဒ
ဒီနေ့ကျတော့ဖြစ်ဝဝေမဲ့မှုတွေကိုဟိုတခြားအမြင်လေးတစ်ခုကနေပြောချင်တယ်ပေါ့နော်အခုတစ်ဖြင့်ဒါမမတို့ဒီအထူးအဆန်းတွေပေါ့နော်အဝတ်အစားတွေ costume တွေအတန်တွေရောအမလို့တုံးသွားဆိုရင်အများစုကအခုကတော့အားလုံးလက်ခံတော့ခါကြအဆင်ပြေသွားပြီပေါ့နော်ဒါပေမဲ့အဲ့ချိန်မှာအမတို့ကလုံးဝမတူတဲ့အရာတစ်ခုကိုကိုကဖန်တီးရဲချပြရတဲ့အတွက်ကျွန်တော်ခဏခဏတိုက်ခိုက်တယ်အများကြီးရှိမှာပေါ့နော်အဲ့ကြားတဲ့ကအမ လုံးဝဒါတွေနားမထောင်ဘဲနဲ့ဒီကွန်ဖော်မတီပေါ့နော်သူများကဒါမလုပ်နဲ့လို့ပြောတိုင်းပြောင်းလိုက်တာမဟုတ်ဘူးသူများကဒါလုပ်ဆိုရတိုင်းလုပ်လိုက်တာမဟုတ်ဘဲနဲ့ကိုပိုင်ဟိုဖန်တီးမှုတစ်ခုကိုပေါ့နော်တောက်လျှောက်ရဟိုတိတ်ကိုစီမှာအဲ့ စိတ်ခံစားချက်ပေါ့နော်ကွန်ဖော်မတီကိုလိုက်မလုပ်တဲ့အရာတစ်ခုကိုဖြိုးဒီနေရာမှာဆွေးနွေးချင်တယ်ဘာကြောင့်လဲဆိုဖြိုးမြင်တယ်ဒီဆိုဆိုရီတစ်ခုမှာကွန်ဖော်မတီသူများလုပ်တိုင်းလိုက်လို့ရင်လိုက်လို့ရင်းဆိုရင် creativity ဆိုတာလုံးဝရက်တည်နိုင်မှာမဟုတ်ဘူးပေါ့နော်ဟုတ်ကဲ့အဲ့တော့မမဒီ conformity ကိုမမနေနဲ့ဘယ်လိုမျိုး fight like how did you fight the conformity ဖြိုးကဒီမေကွန်းတောင်းလျှောက်ရှိမှာမှာနောက်ဆုံးတစ်ချောင်းမှာချိန်ပြီးလိုက်တဲ့ဟာမမသဘောကျလိုက်တာဘာလို့လဲဆိုတော့မလည်းဒါဘယ်လိုဖြစ်မဲလို့စဉ်းစားထားလဲဆိုတော့ conformity ရာ creativity ရဲ့စတင်ဘက်မှာရှိတာလေအထူးသဖြင့် entertainment အလုပ်ကိုလုပ်တဲ့သူ art ကိုလုပ်တဲ့သူ artist အနုပညာသမားအတွက်အဲ့ဒါဟို ကြောက်စရာအကောင်းဆုံးဟိုဘယ်လိုခေါ်မလဲအကန့်အသတ်ရန်သူပဲ conformity ဆိုတာ conformity ထဲမှာနေတဲ့သူကဘယ်တော့မှ artist မဖြစ်နိုင်ဘူးအဲ့ဒါတွေကိုနားထောင်တော့အကြည့်လို့ရှင်ဘယ်တော့မှ pure artist မဖြစ်တော့ဘူးအသက်ရှင်တဲ့ living artist လည်းဖြစ်မှာမဟုတ်တော့ဘူးဘာလို့ဆိုတော့ဒီ art alone ဆိုတာ creativity လို့ရယ် creativity က conformity ရှိတဲ့နေရာမှာလုံးဝမနေနိုင်ဘူးအဲ့ဒီ creativity ဆိုတာကဟိုဘယ်လိုခေါ်မလဲ conformity ရှိတဲ့အရက်မှာတော့ minority လို့ဖြစ်ရတာပေါ့နော်ဒါပေမဲ့သူများနိုင်ငံတွေမှာသူများ society မှာကြတော့သူများ society တွေမှာကြတော့ဘာလို့သင်တာလဲဆိုရင်ကလေးတွေကိုအနုပညာရှိအနုပညာရှင်ဖြစ်ဖို့အတွက် creativity ကိုအားပေးတာမဟုတ်လူဖြစ်စင်တန်ဖို့အတွက်ကို creativity ကိုအားပေးတာသူတို့ရဲ့ပညာရေးမှာကအ creativity ကိုအားပေးတဲ့နေလန့်နဲ့လူတယောက်ကိုပြည့်စုံပြောထောင်တာသင်ယူရပါပေါ့နော်လူဖြစ်စေတာဟုတ်ကဲ့ အဲ့တော့အဲ့ဒီမာရီတင်ကိုအကုန်လုံးနေကြွားတာပေါ့။နောက်ကဲဟုတ်ပြီခုနဟိုဟိုပြောပြောရဲဟာနေစနေပြန်ဖြေရမယ်ဆိုလို့ရှိရင်ဒီမမရဲ့
ီဖြူစဖြစ်လာတဲ့အချိန်မှာပေါ့အရင်ဆုံးစပြီးဟုတ်ပြီပြောရဲတခြင်းဒီအတန်းဒီ fashion တွေ unique ဖြစ်တယ်ပေါ့နော်ဟိုတက်တက်ကြီးထူးဆန်းကြီး avant-garde ကြီးနေတယ်တက်တက်ကြီးထူးဆန်း꿰ပြီးတော့ထွက်ပြီးတော့လာတယ်ပေါ့အဲ့ဒီနေရာမှာဖြူပြောချင်တာလေးတွေကဘာရှိလဲဆိုဟုတ်တယ်အတန်ကကြတော့အဲ့ဒီအချိန်ကာလတုန်းကဒီဘယ်လိုခေါ်မလဲcommercial ဖြစ်တဲ့အပိုင်းထဲမှာဆိုလို့ရှိရင်ဒီအတန်မရှိဘူးအဲ့တော့အတန်အားဖြင့်တက်တက်ကြီးအထူးဆန်းဖြစ်နေတဲ့အပြင်မှာမှနောက်တစ်ခါဒီအတန်နေမဲလားဆိုလို့ရှိရင်မဟုတ်ဘူးစိုးပုံစိုးနီးစနစ်ပေါ့နော်ဖြူရိုဒီဟိုဖျားချောင်း background ရှိကြတဲ့အဆူရော်တွေအတွက်ကြတော့ဒါတိတ်အထူးဆန်းမဟုတ်ဘူးဘာလို့လဲဆိုတော့ဖြူရိုဖျားချောင်းမှာကြတော့ western music အဲ့ဒီပုံစံနဲ့ဟိုတင်ကြရတာဆိုတဲ့အခါကြတော့အများရန်ဒီအထဲကနေလာတယ်ဆိုတဲ့အတန်ပေါ့နော်အတွင်းအားကိုသုံးတယ်ဆိုတဲ့အတန်ဒီဟို belly ရကနေ bike ကနေပြီးတော့အားပြုပြီးတော့ဆိုရဲဆိုတဲ့ technique နဲ့သွားတယ်အဲ့တော့အဲ့ဒီ technique ကကြတော့လေအဲ့ဒီစိုးပုံစိုးနီးစိုးပေါက် style ကိုယ်တိုင်ကလည်းအမဝင်လာတဲ့အချိန်တုန်းကဆိုလို့ရှိရင်အစ်တစ်ခုလိုမျိုးဖြစ်နေခဲ့သေးတယ်ဘာဖြစ်လို့လဲဆိုတဲ့အခါကြတော့မတော်ဒီလူမှုပဝင်းစင်မှာကြတော့မြောက်သားဖြစ် traditionally ဟိုဆိုတတ်ကြတာကြတော့ဒီရှာပြားနှစ်ခေါင်းဒီပေါ့နော်ဒီလက်ချောင်းနဲ့ဆိုတဲ့ technique ကိုနဲ့ပဲတွားကြတာပေါ့နော်ဆိုတဲ့အခါကြတော့အတန်နဲ့မကဘူးဆိုနီးဆိုဟန်စနစ်ကအစလဲ or အစ်စ်တစ်ခုအထူးဆန်းတစ်ခုလို့ဖြစ်နေတယ်ဟိုဖြူဖြူကမှစပြီးထူးဆန်းလာလားဆိုတော့အဲ့လိုတော့လည်းမဟုတ်ပါဘူးလူတွေကတိတ်တိတ်မထားမိတာလဲပါတာပေါ့နော်ဟာနောက်တစ်ခုကကြတော့ fashion ပေါ့အဲ့ fashion ဆိုရင်နေရာမှာလေကိုကဟိုဘယ်လိုခေါ်မလဲဥမာစပေးရလို့ရှိရင်ဒီသပင်ပေါ့နော်သပင်ဆိုလို့ရှိရင်လည်းအဲ့လို main clay ဆိုတော့အဲ့ဒီအချိန်ကာလမှာဆိုလို့ရှိရင်သပင်အရှည်လေးနဲ့ဝင်လာတာလည်းမဟုတ်ဘူးသပင်အတူနဲ့ပေါ့ဒါပေမဲ့ကိုကလည်းကိုယ့်သပင်ရှိတဲ့အတိုင်းနဲ့ကိုဝင်လိုက်တဲ့သဘောပဲပဲဒီလားဟိုပြီးရင်လည်းအခွေနမေကလည်းလုံးဝမသက်ဆိုင်တော့ပါဆိုဆက်ဆက်ချင်းဝင်တဲ့အခွေမှဆိုလေလုံးဝမသက်ဆိုင်တော့ပါဆိုတာဒါကပြုံးချိုပြီးတော့ထွက်လာရမယ်ဟာမဟုတ်ဘူးပေါ့နော်ဆိုပြီးတော့ကိုကမျက်နှာလည်းဒီလိုပေါ့မျက်နှာဘေးကအဲ့လိုနဲ့လာတာပေါ့အဲ့တော့အကုန်လုံးကပေါင်းလိုက်လို့ရှိရင်အဲ့လိုအထူးဆိုင်တစ်ခုလိုဖြစ်သွားတယ်ပေါ့နော်တကယ်တမ်းကျတော့ကိုကဘာလုပ်တာလဲဆိုလို့ရှိရင်အဲ့ဒီမျက်နှာဘေးလုတ်တယ်ဆိုတာအဲ့ဒီတခြင်းအဲ့ဒီအနုပညာကိုပုံဖော်ဖို့အတွက်လုတ်တာလုံးဝမသက်ဆိုင်တော့မှာငါဒီလိုလေးလုပ်နေလို့မရဘူးလीပေါ့တိလားအဲ့တော့ကိုကဒီလိုနေလိုက်တာပေါ့အဲ့ဒီတော့နောက်ပြီးတော့သပင်ဆိုလို့ရှိရင်လည်းသပင်ရှည်ရမယ်လို့ကိုနားမလဲထားဘူးငါအဲ့အချိန်မှာငါသပင်တူနဲ့ကောင်းပါလေးပဲလေငါဒါပဲလေဟို I can't be anyone that I'm not I don't want to be anyone that I'm not I just want to be myself yes ဆိုတော့အဲ့ဒီအတွက်အဲ့လိုပဲလုပ်လိုက်တာပဲအတန်တော့ဖြူဖြူလေးဖြူဖြူပြောင်းလဲပြီးမလုပ်တော့ဘူးကွယ်ဒါမွေးကလေးကဖြူဖြူဖျားပေးလိုက်တဲ့အတန်ပဲ it's a blessing for me ဖြူဖြူမှာဒါပဲရှိတယ်အဲ့ဒီ technique ကလည်းကိုဒီလိုပဲပြုစုပြောင်းခံလာရတဲ့အတွက်ကြောင့်ဖြစ်ဖြစ်ဒီလိုပဲဆိုတတ်တယ်ပေါ့နော်။ဟောကျွန်တော်တို့ကဒီ creativity နဲ့ပတ်သက်ပြီးတော့မှအခုခေတ်ကအရင်အားလိုမျိုးကျွန်တော်တို့ artist တွေပဲ creativity နဲ့ဟိုမိဟိုပါနော်ရက်တရမဟုတ်အကုန်လုံးက internet ခေတ်မှာအထူးသဖြင့် creativity မရှိဘဲနဲ့ individualism ကိုယ့်ရဲ့ပုံစံမရှိဘဲနဲ့ဘလို့မှကိုရက်တီလို့မရတော့ဒါကြောင့်မလို့ဖြူကဒီ topic တွေကိုဆွေးနွေးနေတာပေါ့နော်ဟုတ်တယ်ဖြူတို့ဒီ video ကြည့်သွားတဲ့သူတွေအကုန်လုံးပဲဖြူကပေါ့နော်အမအများကြီးပဲအမရဲ့ဟို life philosophy တွေအလုံးလုံးပုံတွေမျှဝေလိုက်တယ်အကုန်မရသွားရင်တော့မှဒီ life ကနေပြီးတော့မှကျေးဇူးပြုပြီးတော့ဒီသူများလုံးတိုင်း like လုံးမယ်ဆိုတဲ့စိတ်ကိုလုံးဝထားခဲ့မှပဲ2020အလုံးမှာရှစ်ဆက်နိုင်မယ်ဆိုတာလေးကိုရသွားစေချင်တယ်ဘာလို့လဲဆိုတော့နော်အမဒီ internet ခေတ်မှာအကုန်လုံးပုံစံတူဆိုလူရဲ့ soul ဘော soul ဘောတွေတဲ့ဘယ်သူမှကိုအရှင်ပြေးမှာမဟုတ်တော့ဘူးเนาะဟုတ်တယ်ပြီးတော့ copycat တွေလည်းအများကြီးပဲလေ yes yes ဟုတ်တယ်မလားအဲ့တော့ဒီအနုပညာအလုပ်တစ်ခုမှမဟုတ်ဘူးကျန်တဲ့အလုပ်တွေမှာလည်း creativity ရှိမှရှေ့ကိုရောက်တယ်တိုးတက်တယ်ဆိုတော့ကို very good example is just in front of me it's you ဟုတ်တယ်မလားဒါဖြိုးကဟို living ဟိုအနေနဲ့ပြနေ example တွေနဲ့ပြနေတာပဲဖြိုးမှာဒီ creativity ရှိတဲ့အတွက်ကြောင့်ဖြိုးဒီခေတ်မှာဒီလိုမျိုး leading နေရာကိုရောက်လာပြီးတော့ဒီ program ကိုဖြိုးလုပ်နိုင်တာလေဟုတ်တယ်မလားအဲ့တော့ဘယ်အလုပ်မှမဆို creativity လိုတယ်ဆိုတာကအသက်တွေပဲအဲ့ဒါကအဲ့တော့လူငယ်တယောက်အောင်မြင်ဖို့ရှာအတွက်ဒီမိဘတွေရဲ့တုံ့တင်ဆုံးမမှုပြီးမိဘကိုယ်တိုင်ပေါ့နော်အတွေးခေါ်မှန်မှန်ကန်ကန်နဲ့အဲကိုယ်တိုင်ရက်တည်ပြီးတော့မှသားသမီးကိုပြန်ပြီးတော့မှပြုစုပြောထောင်တဲ့အဥ္စာရဲ့အရေးပါမှုကိုဖြိုးလို့ဆွေးနွေးခြင်းတယ်ပေါ့နော်ဒါကြောင့်လဲဆိုမမဆိုလဲမမရဲ့မိဘအဖေမင်းနဲ့မေးဆွေတငယ်ချင်းတို့ပေါင်းပြီးတော့မှအချစ်ခင်နဲ့မိသားစုတစ်ခုကိုပိုင်ဆိုင်ထားရတယ်ပေါ့နော်အဲ့ချိန်မှာကျွန်တော်တို့ကအချစ်ကိုလည်းမိဘတွေကမမှန်ကန်ကန်ချစ်တတ်ဖို့အရေးကြီးတယ်ဆိုတာလေးကိုပေါ့နော်အဲသားသမီးကိုအောင်မြင်ဖို့ရှာတယ်ဘယ်လိုပံ့ပိုးလို့ရလဲဆိုတာဖြိုးဆွေးနွေးရအောင်ပေါ့မဟုတ်
ဒီနေရာမှာတော့နှစ်ပိုင်းရှိတယ်ပေါ့เนาะဒါမိဘဥထိန်မှုနဲ့ကြီးပင်ရတဲ့အဲတာသမီတွေလည်းရှိကြသလိုတချို့ဆိုလို့ရှင်လည်းမိဘအចောင်းចောင်းចောင်းပေါ့เนาะမိဘဥထိန်မှုနဲ့ကြီးပင်ရတဲ့သူတွေလည်းရှိတယ်အဲ့ဒီသူတွေအတွက်ကြတော့လေဥထိန်သူပေါ့ဒါမိဘမဟုတ်ရင်တော့မှသူတို့ကိုပြုစုပြောင်းနေသူဥထိန်နေသူဆရာသမားလည်းဦးဆရာစသဖြင့်ပေါ့เนาะနောက်ပြီးရင်ဟိုသူတို့ကသူတို့ဘဝမှာအတင်ယ
ပဲ yes အဲ့တော့ဟိုလူတိုင်းမှာတယောက်နဲ့တယောက်ရဲ့ဘဝမှာပေးထားချက်တွေကတူစင်မတူမယ်တချို့တွေမှာမိစုံဖားစုံရှိမယ်တချို့တွေမှာမိစုံဖားစုံရှိခြင်းမရှိမယ်တချို့လည်းမိပါမယ်ရှိမယ်ကိုကနဲ့ကိုကိုတူကိုစုံကြွကြရတာရှိမယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အရေးကြီးဆုံးကတော့ကိုကတော့ဟိုကိုဘဝအတွက်အရေးကြီးဆုံးကိုသမိုင်းဝင်ကိုရေးတဲ့သူကတော့ကိုပဲဆိုတော့ဟိုကိုကိုတိုင်းအရာအလုံးကိုတော့အဓိကအာတာဝန်ရှိတာကိုကိုတိုင်းမင်းတော့အဓိကတာဝန်ယူရတာပေါ့နောက်ပိုင်းကျရင်တော့တခင်တန်းဖြစ်သွားတာတော့အဲ့ဒါပဲကိုဘာဖြစ်ချင်လဲကိုဘလို့နာမည်ကြံကြံလဲကိုဘယ်ကိုရောက်ချင်တာလဲဆိုရဲဥစ္စာအကုန်လုံးကတော့ကိုပဲ driver ကိုပဲ manager ကိုပဲတောက်တုံမေဟာအကုန်ကိုကတော့အဓိကပဲဟိုဟိုမြန်မာပြည်မှာပေါ့နော်မိမတွေကအရန်ချစ်တယ်ဒါပေမဲ့ဒီချစ်တဲ့အချိန်မှာမှန်ကန်နဲ့ချစ်နီးနဲ့ချစ်ဖို့အရန်ရေးကြီးရတယ်နော်ဘာကြောင့်လဲဆိုတော့တို့ကလူငယ်တယောက်ဘဝမှာဒီကိုဘဝကိုပေါ့နော်အစဉ်ပြေပြေနဲ့ဒါဖြတ်သန်းမို့ရှာပြီးနောက်တစ်ခုကအောင်မြင်မို့ရှာဆိုတာကမိဘကကိုယ့်ကိုထည့်ပေးလိုက်တဲ့ foundation တွေခဏမမပြောသလိုမျိုးပဲဒီတကယ်လို့မိဘမဟုတ်ခဲ့ဘူးဆိုရင်လည်းကိုယ့်ငယ်စဉ်ဘဝမှာကိုယ့်ရဲ့လက်ဦးစရာတွေထည့်ပေးလိုက်တဲ့ foundation တွေအရင်ရေးကြည့်ရပေါ့နော်ဒီချိန်မှာမမပြောလိုက်တဲ့အထက်မှာခဏကဟိုမိဘကသားသမီးကိုလေးစားတဲ့အနေနဲ့သူ့ရဲ့လိုချင်တဲ့စိတ်ကိုလုံးဝမပြောဘဲနဲ့မမကိုယုံကြည်မှုပေးတဲ့ဥစ္စာကဒါမကန်ဆုံးအချစ်နည်းတစ်ခုတည်းမှာပါမယ်လို့ဖြိုးမြင်နေပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ညီမပြောမိဘကအသားသမီးကိုပြန်လေးစားတဲ့ဥစ္စာကတိတ်မကြရအောင်။သားသမီးရနေပဲမိဘကိုလေးစားရမယ်ဆိုတဲ့ဟာကိုပဲပေါ့နော်။ကျွန်တော်တို့ပတ်ဝန်းကျင်မှာမြင်နေရတယ်။ဒါပေမဲ့ကျွန်တော်မိဘတွေကလည်းကိုယ့်ရဲ့အတ္တလေးတွေကိုပေါ့နော်။ကိုလိုချင်တာကိုဖြစ်ချင်တာတွေကိုရှေ့တန်းမတင်မဲနဲ့ကိုသားသမီးလှုပ်ချင်တာပြီးရင်သူ့ကိုယုံကြည်မှုပေးပြီးတော့မှပေါ့နော်။ရက်တီခွင့်ပေးရတယ်ဒါအရင်ရေးကြည့်တော့လီတာရဲ့ final 3 question ကိုရောက်ပါပြီအဲ့ final 3 question ကတော့အမကိုဖြိုးမေးချင်တာကပေါ့နော်အကယ်၍များအမကနေပြီးတော့မှအားလုံးအတွက်ဒီဘေးပုံကြီးမှာပေါ့လေထောင်ထားပြီးတော့မှ message ကိုပေးရမယ်ဆိုရင်အမကဘယ် message ကိုပေးချင်မှာလဲ love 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 အချစ်ချစ်ပါချစ်ချစ်ချင်းမြတ်တာအချစ်ကအရေးကြီးဆုံးပဲချစ်ကြပါလို့ပဲပြောချင်ကိုကိုကိုချစ်ပါအခုအနီးနားမှာဖခင်အသက်တာမှာထည့်ပေးထားတဲ့သူတွေကိုချစ်ပါတံပိုးထားပါကိုတငယ်ချင်းတွေကိုချစ်ပါကိုမိဘကိုချစ်ပါကိုသားသမီးကိုချစ်ပါကိုကိုကိုချစ်ပါကိုအလုပ်ကိုချစ်ပါအဲ့တော့နောက်ရမေကတခုကတော့ပေါ့နော်အကယ်၍များမမကတလပဲနေရတော့မယ်ဆိုရင်ဒီတလအတွင်းမှာဘာကြီးလှုပ်ချင်လဲဖြူဖြူရဲ့ကိုတိုင်းရေးကိုတိုင်းဆိုအခွေလေးကိုအပြီးသွင်းခဲ့ခြင်းလဲအဲ့အဓိကပဲအရေးကြီးဆုံးပဲဘာဖြစ်လို့လဲဆိုတော့အဲ့ဒီတချင်းနေထဲမှာအဲ့ဒီခွေထဲမှာဖြူဖြူရဲ့အကြောင်းတွေဖြူဖြူပြပြခြင်းနဲ့ຢာတွေလူတွေကိုသိစေခြင်းနဲ့ຢာတွေအများကြီးပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးမေးခွန်းကပေါ့နော်မမကဒီ program နေပြီးတော့မှလူတယောက်ကိုရွေးချယ်ပြီးတော့မှကျေးဇူးတင်မယ်ဆိုရင်ဘယ်သူ့ကိုကျေးဇူးတင်ချင်ပါလဲပြီးရင်ဘာကြောင့်မလို့ကျေးဇူးတင်ချင်တာThe one from above. ဖျားသခင်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဖြူဖြူကိုဂျေဇုတန်တက်တဲ့နှလုံးသားကိုပြီးလို့ဂျေဇုတန်တက်တဲ့နှလုံးသားကဘဝမှာအရန်ရေးကြည့်တယ်ဘဝကိုရှင်သန်ရှောက်လန်းတဲ့အခါအသက်ရှင်တဲ့အခါမှာဂျေဇုတန်တက်တဲ့နှလုံးသားရှိခြင်းမရှိခြင်းကအရန်ဘဝကိုရင်ဆိုင်တဲ့အခါမှာကြွားချစီတယ်ဘဝတွေကိုလည်းကြွားချစီတယ်အဲ့ဒါကြောင့်ဟုတ်ကဲ့ဟုတ်ကဲ့အရေးကြီးတယ်เนาะဒီကျေးဇူးတင်တဲ့နှလုံးသားဆိုတာကလူတယောက်ရှင်သန်မှုရှာအတွဲပြီးပျော်ပျော်ရွှင်ရွှင်ပေါ့လေပျော်ပျော်ရွှင်ရွှင်ရှင်သန်ရည်တည်မှုရှာအတွဲအရေးကြီးပါတယ်အဲ့တော့ဖြိုးအားဒီ program လေးကတန်းနောက်ဆုံး question မှာမမကိုဒီ program ကိုဝင် join ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ကြပါတယ်ပြီးနောက်ဆုံးအနေနဲ့ဖြိုးရောအကြံပေးချင်တာရှိပါသလားမမဖြူဖြူကဘာမင်းများအကြံပေးစရာလိုလို့တော့ဖြူက creativity လည်းရှိပြီးသား wisdom လည်းရှိပြီးသားဒီ thought leader program နေနဲ့ကိုပြန်ပြီးတော့လူတွေကိုကိုယ့်ရဲ့ wisdom ရဲ့ creativity ရဲ့မေတ္တာရဲ့ကိုပြန်ပြီးဖြန့်ဝေနေနိုင်ပြီးတဲ့လူတစ်ယောက်လေ
ဒါပေမဲ့ဖြူဖြူအများရန်လုတ်ပေးနိုင်တာတခုကတော့ဖြိုးထွက်လဲဖြူအများရန်ထည့်ပြီးဆူတောင်းပေးနေပါမယ်ဒီထက်ပိုပြီးတော့ဒီကိုလူမှုပတ်ဝန်းကျင်အတွက်ပိုပြီးအလင်းဖြစ်ပါစေစားဖြစ်ပါစေဖြူဖြူနှုတ်ကပတ်တော်မှာပါတယ်ကိုနေတဲ့အရက်နေရာမှာဟိုလူတွေအတွက်အလင်းဖြစ်အောင်နေပါစားဖြစ်အောင်နေပါစားဆိုတာဟင်းခတ်တဲ့နေရာမှာအသက်အရေးကြီးတယ်လေစားပါခြင်းမပါခြင်းအပေါ့ငန်တိဟင်းရဲ့အရာသာကိုဖြစ်စေတယ်အလင်းဖျောင်းနိုင်နေဖြစ်တယ်ဆိုလို့ရှိရင်လည်းမှောင်နေတဲ့နေရာမှာအလင်းဖြစ်စေတယ်ဆိုတော့ဖြိုးကိုဆူတောင်းပေးစင်ပါတယ်အထွေထူးဖြိုးအကြံပြုစရာမရှိပါဘူးဖြိုးနဲ့ဒီ thought leader program ကိုပေါ့နော်ဟုတ်ကဲ့ဖြိုးကမအားလို့လူခုပတ်ဝန်းကျင်အတွက်ဒီထက်ပိုပြီးတော့လည်းအလင်းဖြစ်ပါစေစားဖြစ်ပါစေတော့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ပြီးရင်ဖြိုးကလည်းအားလုံးနဲ့တူတူပေါ့နော်မမကိုကျေးဇူးတင်ချင်တာကကြတော့ဟိုဖြိုးတို့အငငယ်တော့ဆိုမမကိုကိုကို unique ပုံစံမျိုးနဲ့ထွက်လာတဲ့ဟာတွေကဖြိုးတို့ဒီ conformity တွေ individualism တွေဘာမှမသိတဲ့အရွယ်တဲကပေါ့နော်ဒီ concept တစ်ခုပေါ့အားလုံးပဲအားလုံးရဲ့ဘဝမှာအရေးကြီးတဲ့ကိုယ်ပိုင်ရည်တည်မှုတစ်ခုကိုသူများဘလောက်ပြောပြောဒီတတိရှိရှိနဲ့ပေါ့နော်စုပ်ကိုင်ပြီးတော့မှရှစ်ဆက်ရမယ်ဆိုတဲ့အဲidea နဲ့ပြီးကိုယ့်ရဲ့ professionalism ကိုလုံးဝအကောင်ဆုံးဆွဲကင်ထားတဲ့ပေါ့နော် artist တယောက်အနေနဲ့ရည်တည်ပေးတဲ့အတွက်ဖြိုးကအများဆုံးအများကြီးဒီကနေ့အားလုံးနဲ့အတူတူကျေးဇူးတင်ချင်ပါတယ်မမ။ကျေးဇူးတင်ပါတယ်ဖြူဖြူကအဲ့ဒါကိုအဲ့လိုမျိုးထုတ်ဖော်ပြောကြားခံရတဲ့အတွက်အရင်ကကျေးဇူးတင်တယ်။အဲ့ဒီရည်တည်မှုကိုကျေးဇူးတင်တယ်လို့အပြောခံရတာအရင်ရှားတယ်ဒီလို publicly interview တစ်ခုမှပြောခံရတာဒါ first time ဆိုတော့အရင်ကျေးဇူးတင်တယ်မမ you make it ဟိုအနုပညာခံစားချက်တင်မဟုတ်ဘောเนาะဒါဖြိုးအတွက်ကကြတော့ idea behind it ပေါ့เนาะဒါကြီးကအရင်ရေးကြည့်တဲ့အရာတခုအခုဆိုရင်လည်းမမရဲ့ wisdom တွေလည်းအများကြီး share ပြီးလုပ်နေရဲ့အတွက်အဖက်ဖက်ကနေပြီးတော့မှဒီကနေပြီးတော့ကျေးဇူးများရတင်ခြင်းနဲ့နောက်ကျရင်လည်းအပြင်မှာဖြိုးတို့ interview တွေမှာဆက်ဆုံခြင်းမသေးတဲ့ဒီ program ကို join ပေးရတဲ့အတွက်ကျေးဇူးများရတင်နေပြီးဖြိုးတို့နဲ့တူတူကြည့်နေတဲ့သူတွေအားလုံးကိုလည်းကျေးဇူးများရတင်ပါတယ်เนาะဟုတ်ဖြူဖြူကလည်းဖြူကိုလည်းကျေးဇူးတင်တယ် thought leader program ကိုလည်းကျေးဇူးတင်တယ်အခုကြီးစုနေကြတယ်အားပေးနေကြတယ်ပရိသတ်တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ပါအဲ့ဆိုရင်ပြန်ဆုံးပါမယ်နော်မမအားလုံးပဲ bye bye god bless you